ဟုတ်ပါမယ်ဘူးဒီကဘာမှာဘူးဒီကကြွားတယ်ခုရောက်ပြီးတော့ပြောတော့ခေါ်လိုက်သလားလို့အဲ့ဒါကြောင့်ဟိုဒီတယောက်ချင်းဖြစ်နေရတဲ့ဆိုင်မှာဘူးဘူးရင်းကြည့်ရတယ်ဆိုင်ဟုတ်ပါဘူးပြောတယ်ဝဲရတော့ဟိုတယောက်ချင်းဖြစ်နေရကောင်းနေလို့ခံစားမိလားနည်းနည်းအပြိုးကြီးစင်းနေဝင်လာတဲ့ဆက်ဟာလို့ရှိရင်ကျွန်တော်တော့ဟိုမိသားစုလေးနဲ့ရှိတယ်အခုကျတော့ဟာတကယ်နေရကောင်းလိုက်တာတကယ်နေရန
ဘယ်ချိန်အိတ်ချင်လဲ10နာရီအိတ်မှာလား9နာရီအိတ်မှာလားအဲဘယ်ချိန်ချမှာလဲတိုက်တဲ့ချိန်အိတ်ချတဲ့ချိန်ချအိညီဘုဆိုင်လဲကိုမလျှော်ကျုံးဆိုရှင်ပြစ်ထားလိုက်အောင်မယ်အာအဲ့လိုပေါ့နော်ဟိုအိမ်နောက်ကြပါရင်တော့မလွယ်ဘူးပေါ့အဲပြီးမိသားစုအမေပါရှင်နဲ့နာညီမှာအဲနာညီရဲ့ကြံလည်းမခံနိုင်အောင်အာဆိုတော့အခုကြောက်ထဲကအစင်းလေးပြည်တယ်ပြီးတော့ကြောက်ထဲဆိုတော့ပို့ပြီးတော့ဟာငါနောက်မှာငါလဲကြပါရင်ငါပေါ်ဘူးမှမကြည့်မှာမဟုတ်ဘူးအာငါစူးစမ်းမရမယ်ဆိုပြီးတော့အဲ့လိုမျိုးပို့စူးစမ်းဖြစ်တာပေါ့ဟုတ် single ဖြစ်တဲ့အချိန်မှာမိမတွေကပို့ပေါ့ပို့ပို့ပိုင်တယ်လို့ခံစားအဲ့တော့ဟိုကို့ပုံမှာကို့ကိုချစ်တဲ့ယောက်ျားပုံမှာမှူတည်ပါတယ်ကို့ကိုချစ်တဲ့ယောက်ျားကကို့ကိုကူညီပေးတယ်ကို့ကိုချစ်ခင်ပေးတယ်ဆိုလို့ရှိရှင်အာ single ဖြစ်ဖြစ်အိမ်နောက်ရှင်ဖြစ်ဖြစ်စိတ်ချမ်းသာတာပေါ့နော်ဟိုတော့အဲ့တော့ဟိုကို့ပုံမှာဒုက္ခပေးနေတယ်ဆိုလို့ရှိရှင်ဒါအိမ်နောက်တွေဖြစ်ဖြစ် single ဖြစ်ဖြစ်ဘယ်ဖြစ်ဖြစ်ဟိုဘဲရှိနေခြင်းဟာသူကစိတ်ဒုက္ခရောက်နေပေါ့နော်အဲ့ဆိုတော့ကို့ပုံမှာကို့ကိုချစ်တဲ့လူယောက်ျားလေးပုံမှာမှူတည်ပါတယ်နောက်ပြီးတော့ချို့မိန်းကလေးဆိုရှင်အိမ်နောက်တွေတာလုံနေရမလီကော့ကြော့နေအပြူတိုင်းပဲအဲ့လိုမိန်းကလေးလည်းရှိပါလားဟုတ်ကဲ့ပါတော့ကျွန်တော်ကတက်တဲ့ကိုကြုံရတာကောင်းတာတော့ကောင်းတာအများကြီးပြတဲ့ကို share လုပ်ဖြစ်တယ်သူလည်းအဲ့ဒီကနေသူ comment တွေမှာအားယူရတာလည်းပြောတယ်ဘလို့ပြောဖြစ်တယ်သူဆိုတာ keep လုပ်ထားမှလည်းအမြင်ကက်လို့ရေးရဟုတ်ကဲ့မကျေနပ်လို့ရေးရပါတော့ဒီလိုပါအမေနော်ဟိုပါအချစ်ဆိုတာသူကမျောနေရမယ့်အချိန်မျိုးကဝယ်မျောနေရပေါ့အသက်အရွယ်တစ်ခုရောက်တဲ့ဟင်ညာရင်တော့မလီဘယ်လောက်ပဲမျောကျင်ပါလေဆိုရင်တော့မမျောနိုင်တော့အဲ့တော့ဒီကတစ်ခုရှိတာအချစ်ချစ်ပါအရင်ချစ်ပါဒါပေမဲ့အဲကို့ဘွားကိုလည်းကိုလည်းပူချစ်ပါကိုပူချစ်ပြီးတော့အဲပေါ့နော်တပားသူကိုချစ်တပားသူထားတော့ကိုပူချစ်တဲ့နယ်လို့ထင်ပါတယ်ပြီးတော့အချိန်နေကြလာလို့ရှိရင်အားလုံးကစကားပြောတတ်မှာပါအခုချိန်မှာတော့တင်မတတ်ဖြစ်နေမှာပါတင်မတတ်ချစ်နေမှာဘိုးလည်းချစ်ခဲ့ဘူးကွာအချင်းကြီးကြောက်တော့လေဒီတိုင်းနေပါပဲဟုတ်ကဲ့ပါအခုဒီမှာနိုင်ငံရဲ့ဒီဆက်ပြတ်ယောက်ျားတောင်တောင်ပေါ်နေတဲ့အပေါ်အဲ့ကြတော့ဘလိုလေးရောဖြစ်ပြီးလဲသိသောကဆက်ပြတ်ယောက်ျားတွေရောအဲ့လိုလူတွေ့လိုက်ကြတော့အဲ့လိုမျိုးပေါ့ဆက်ပြတ်ယောက်ျားတွေပေါ့သိတော့ဒီလိုနဲ့ဆိုရင်တော့ဒါတိတိထားရင်တော့ကောင်းမယ်ဆိုတော့စိတ်ကူရောပေါ်မိတာပေါ်မိပါဦးအဲ့ဆက်ပြတ်ယောက်ျားဆိုရလဲသူတို့အဲ့ဒီမိန်းကလေးတွေရဲ့ကံကြောက်ပါအာဦးရင်တော့ဘယင်းတပါရှိရပါတော့ဘယင်းသမီးတော်တွေကအရန်ချမ်းချမ်းသာသာနေရတော့နင်းတို့ချမ်းချမ်းသာသာနေရတာဘလူကန်ကြောင့်လဲလို့မေးလဲမေးရောတဲ့သူကအရှိရသမီးနှစ်ယောက်ကနေပဲသူတို့ဖဖရားရဲ့ဖုံးတော်ကန်ကြောင့်ပါဖရားရဲ့အာငယ်ဆုံးသမီးကပြောလို့ဆိုတော့ကျမရဲ့ကန်ကြောင့်ပါတဲ့ဆိုလို့ဆိုသူ့ကိုနှင်ချလိုက်တယ်လေနောက်သူရဲ့ယောက်ျားကနေပြီးတရောင်းသားလားဘလို့လဲစင်ရဲသားလားမသိဘူးပြီးလဲပြီးတော့သူပြန်ချမ်းသာသွားပဲပြောချင်တဲ့သဘောကတော့မိမတယောက်ကအဲ့လိုမျိုးယောက်ျားမျိုးနဲ့တွေ့ရဆိုတော့ तू ကသူ့ကံနဲ့ तू လာတာเนาะဟိုကိုသူ့ဖုံးကံနဲ့ तू လာတာအဲ့တော့ကိုနဲ့လည်းရှင်လို့မရဘူးလို့เนาะသူတို့ရဲ့ဘောကလိုက်ရှင်စရာလည်းမလိုဘူးအဲ့တော့အခုဟိုပတ်ဝန်းကျင်မှာဖြစ်ပြနေတဲ့ခါကျရင်အဲသူ့လိုယောက်ျားမျိုးရရင်ကောင်းမှာပဲသူ့လိုယောက်ျားမျိုးရရင်ကောင်းမှာတွေ့ရလူတွေအကုန်လုံးကိုစိတ်လျှော့ပါလို့ကိုကံနဲ့ကိုလာကြတာပါဆိုတော့လေအဲ့တော့သူတို့ဟိုတော်မလားသူတို့ထက်တာတဲ့ယောက်ျားလေးရချင်ရမှာပေါ့ဟုတ်တယ်မလားเนาะအခုဆက်ပြတ်ယောက်ျားရဲ့ထက်ကအရှမ်းတာတဲ့ယောက်ျားမျိုးလည်းရရင်ရမယ်မဆုပ်ပြတ်တဲ့နေယောက်ျားလည်းရရမယ်ဒါပေမဲ့အဲ့ရတွေအကုန်လုံးကတော့ဟိုကိုကံကြောင်းပါပဲလို့ပဲပြောချင်ပါတယ်ဟုတ်ကိုကံကကံကောင်းတယ်ဟုတ်တယ်ဟုတ်တယ်ကိုကံကိုရဲ့ကံကောင်းမှုပုံမှန်မှုတွေ့ပါတယ်ဟုတ်